တနေ့မှာတော့တကြွေဟာအလုပ်ကိစ္စအရခရီးဝေးသွားဖို့အကြောင်းဖန်လာခဲ့ပါတယ်။မသွားမဖြစ်သွားရောက်မဲ့ခရီးစဉ်ဖြစ်နေတဲ့အတွက်နေ့စဉ်ပြုနေကြအလူဒါနတွေကိုဆက်လက်ပြုလုပ်ဖို့ဇနီးဖြစ်သူကိုမှာကြားပါတယ်။တကြွေခရီးထွက်ပြီးနောက်တစ်ရက်မှာတော့ဆင်းရဲနွမ်းပါသူတွေဖုံးနှောင်းရာစကားတွေမန်တက်ကိုရောက်လာခဲ့ကြပါတယ်။နေ့စဉ်လူရန်ပေကန်လေးရှိတဲ့မန်တက်အတွင်းမှာတော့ပေကန်လူရန်သူမရှိတဲ့အတွက်လာရောက်အလူခံသူတွေဟာမန်တက်အနီးရှဝဲလို့နေကြပါတယ်။အဲ့ဒီအချိန်မှာတကြွယ်ဇနီးရောက်ရှိလာပြီးလာရောက်တောင်းရမ်းသူတွေကိုဆဲရီအော်ဟစ်နှင်ထုတ်ပါတော့တယ်။တကြွယ်ရဲ့ဇနီးဖြစ်သူဟာလူဘဝကံကျွင်းရှိသမျှနေထိုင်ပြီးတော့ကွယ်လွန်သွားတဲ့အခါမှာတော့အလူဒါနပြုလုပ်မှုကိုပိတ်ပင်ခဲ့သလိုအလူခံမှုရောက်ရှိလာသူတွေကိုလည်းရိုင်းရိုင်းပြပြပြောဆိုဆက်ဆံခဲ့တဲ့အကုသိုလ်ကံတွေကြောင့်ပိတ်တာဘဝကိုရောက်ရှိခဲ့ပါတယ်။ဒီနေ့မှာတော့ဗုဒ္ဓခေတ်ပိတ်တာများအစည်းအဝေးကနေအရှင်သာရိပုတ္တရာရဲ့မိခင်ဟောင်းတစီမစီအကြောင်းတင်ဆက်ပေးမှာပရာဇဂိုတိနီတောအတွင်မှာအရှင်သာရိပုတ္တရာအရှင်မောကလန်အရှင်အနုရုဒ္ဓအရှင်ကပိနာလေးပါးတို့တောရဆောက်တည်တည်င်းသုံးရရှိပါတယ်။ရာဇဂိုမှာနေထိုင်တဲ့တကြွေပုံနာတူဟာယရနာသုံးပါးကိုအကျွင့်မဲ့တတ်ဝင်ယုံကြည်တဲ့သူဖြစ်ပြီးအလူဒါနပြုရာမှာလဲစံပြူထိုက်သူတူဖြစ်တယ်လို့ထင်ရှားပါတယ်။တကြွေဟာသူနေထိုင်တဲ့အိမ်ကောင်းရဲ့မှာကြီးစွာသောမန်းတက်ကြီးတိဆောက်ပြီးအလူဒါနကိုနေ့စဉ်ပြုလို့ဂေဟောင်းအလူမန်းတက်အတွင်းနေ့စဉ်နဲ့အမျှခရီးသွားသူတွေစားရမယ့်တောက်ရမယ့်နွမ်းပါသူတွေဖုံးနှောင်းရာစကားတို့နဲ့စီကားနေလေးရှိပါတယ်။ရဟန်းတန်ဃာတွေလိုအပ်တဲ့စွန်းအဖျော်ရမကာတွေကတ်လူသလိုထီးဖနက်သင်္ကန်းအစရှိရာတွေကိုလည်းဆက်ကတ်လူရမ်းပါတယ်။ရောက်လာသူလူပုဂ္ဂိုလ်အားလုံးကိုလည်းစားပွဲတောက်ဖွဲ့တွေအပြင်အဝတ်အထည်တွေကိုလည်းစွန့်ကျဲပေးကမ်းပါတယ်။တကြွေဟာအလူဒါနပြုလုပ်ရမှာရရောပေမဲ့ဇနီးဖြစ်သူကအလူဒါနပြုလုပ်တာကိုစိတ်နှစ်သက်ခြင်းမရှိရသူဖြစ်ပါတယ်။ဒီနေ့မှာတော့တကြွေဟာအလုပ်ကိစ္စအရခရီးဝေးသွားဖို့အကြောင်းဖန်လာခဲ့ပါတယ်။မသွားမဖြစ်သွားရောက်မဲ့ခရီးစဉ်ဖြစ်နေတဲ့အတွက်နေ့စဉ်ပြုနေကြအလူဒါနတွေကိုဆက်လက်ပြုလုပ်ဖို့ဇနီးဖြစ်သူကိုမှာကြားပါတယ်။တကြွေခရီးထွက်ပြီးနောက်တစ်ရက်မှာတော့ဆင်းရဲနွမ်းပါသူတွေဖုံးနှောင်းရာစကားတွေမန်တက်ကိုရောက်လာခဲ့ကြပါတယ်။နေ့စဉ်လူရန်ပေကန်လေးရှိတဲ့မန်တက်အတွင်မှာတော့ပေကန်လူရန်သူမရှိတဲ့အတွက်လာရောက်အလူခံသူတွေဟာမန်တက်အနီးရှဝဲလို့နေကြပါတယ်။အဲ့ဒီအချိန်မှာတကြွယ်ဇနီးရောက်ရှိလာပြီးလာရောက်တောင်းရမ်းသူတွေကိုဆဲရီအော်ဟစ်နှင်ထုတ်ပါတော့တယ်။တကြွယ်ရဲ့ဇနီးဖြစ်သူဟာလူဘဝကံကျွင်းရှိသမျှနေထိုင်ပြီးတော့ကွယ်လွန်သွားတဲ့အခါမှာတော့အလူဒါနပြုလုပ်မှုကိုပိတ်ပင်ခဲ့သလိုအလူခံမှုရောက်ရှိလာသူတွေကိုလည်းရိုင်းရိုင်းပြပြပြောဆိုဆက်ဆံခဲ့တဲ့အကုသိုလ်ကံတွေကြောင့်ပိတ်တာဘဝကိုရောက်ရှိခဲ့ပါတယ်။ပိတ်တာဘဝရောက်တဲ့အခါသူ့ရဲ့အတိတ်ကံဟောင်းကြောင့်ဘဝရည်စက်နီးစက်သူအရှင်သာရိပုတ္တရာကိုမဖူးရမနေနိုင်တဲ့ဆန္ဒဖြစ်ပေါ်လာပါတယ်။အရိအတော့အရှင်သာရိပုတ္တရာတည်င်း300နေရာကိုလိုက်လံရှာဖွေပါတော့တယ်။ကံအားလျော်စွာအရှင်သာရိပုတ္တရာတည်င်းသုံးနေထိုင်တဲ့တောရကြောင်ကိုရောက်ရှိသွားခဲ့ပြီးအကြောင်းအတွင်းဝင်မဲ့ဟန်ပြင်လိုက်တဲ့အခါမှာတော့ကျောင်းဆောင်နှက်ကတားဆီးလိုက်ပါတယ်။အဲဒီလိုတားဆီးလာသူကိုပိတ်တာမကြီးကအတိတ်ဘဝကငါသားထံငါလာသည်ငါအာဝင်ခွင့်ပေးပါလို့ကျောင်းဆောင်နှက်ကိုတောင်းဆိုလိုက်ပါတယ်။ဒီလိုရဲရဲဝံ့ဝံ့ပြောဆိုနေတဲ့ပိတ်တာမကိုကျောင်းဆောင်နှက်ကခွင့်ပြုလိုက်ပါတော့တယ်။အဲဒီအခါပိတ်တာမကတော်ရကြောင်အတွင်စင်းညာလျှောက်နေတဲ့အရှင်သာရိပုတ္တရာမြေအောင်ကိုထင်ပြလိုက်တဲ့အခါမှာတော့အဝတ်မပါရုပ်ရည်ဆိုးဝါးလာတဲ့ပိတ္တာမကြီးကိုအရှင်သာရိပုတ္တရာမြင်တွေ့သွားပြီးဘသူလဲလို့မေးခွန်းထုတ်လိုက်ပါတယ်။အဲဒီကပိတ္တာမကြီးကအရှင်ဘုရားတပည့်တော်မသည်ရှေးလွန်လေပြီးတော့ငါးဘဝမြောက်ကအရှင်ဘုရား၏မေတော်တစ်ချိန်ဖြစ်ဘူးပါသည်။ယခုဘဝတွင်မေတော်ဤဖြစ်အင်မှာမြင်ရသည့်အတိုင်းဖြစ်ပါသည်ပိတ်တာဘဝမှာစားခြင်းလျက်နှင့်မစားရတောက်ခြင်းလျက်နှင့်မတောက်ရသည့်အတွက်စာလောင်သည့်ဝေဒနာအပြင်းထန်နှိပ်စက်နေပါသည်ပိတ်တာမဘဝမှာလွတ်မြောက်အောင်ကဲတင်ပေးပါအဲ့ဒီလိုတောင်းပန်လျှောက်ကြားလိုက်ပါ၏နောက်တရမိုးတောက်တဲ့အခါမှာတော့အရှင်သာရိပုတ္တရာအရှင်မောကလန်
အရှင်အနုရုဒ္ဓနဲ့အရှင်ကပိနတို့ဟာရာဇဂြိုကိုဆုံးခံကြတော်မူပြီးဗိမတရမင်းကြီးရဲ့နန်းတော်အတွင်ဝင်တော်မူပါတယ်။မင်းကြီးကကောင်းမွန်စွာခရီးဦးကျိုးဆိုပြီးမြင့်မြတ်တဲ့နေရာပေးတော်မူပြီးတဲ့နောက်ဘာကိုအလိုရှိပါသလဲလို့မေးတော်မူပါတယ်။ဒီကအရှင်မောဂလန်ကအရှင်မင်းကြီးအရှင်သာရိပုတ္တရာဤဘဝဟောင်းကမေတော်သည်ယခုပိတ္တာဘုံဘဝကိုရောက်ရှိနေပါသည်ထို့အတွက်ငါတို့လာရခြင်းဖြစ်တယ်အဲ့လိုပြန်လည်မိန့်ကြတော်မူလိုက်ပါတယ်ဒီကဘိမတရမင်းကြီးကအရှင်သာရိပုတ္တရာဤဘဝဟောင်းကမေတော်အတွက်အလူဒါနတွေကိုပြုလုပ်ပေးမယ်လို့လျှောက်တင်ပြီးနောက်ရရောက်တဲ့အခါမှာတော့ဘိမတရမင်းကြီးကသူ့ရဲ့မူမတ်တို့ကိုခေါ်ယူလိုက်ပြီးတဲ့နောက်မျိုးနဲ့မနီမဝေးနေရရဲ့နန်းတွင်မှာကျောင်းငယ်လေးချောင်းစီဆောက်လုပ်စီပါတယ်။အဲဒီနောက်စွန်စားတောက်ဖွဲရာထီတင်ငန်းဖနက်စတဲ့ပရိတ်ခရာတွေကိုပြင်ဆင်စီပြီးအရှင်သာရိပုတ္တရာကိုအနှင်းလိုက်ပါတယ်။အရှင်သာရိပုတ္တရာကဘဝဟောင်းကမဲတော်ဖြစ်ခဲ့ဟူတဲ့ပိတ္တာမကိုရည်စူးပြီးဖရာအမှုရှိတဲ့တန်ဃာတော်တွေကိုလှူဒန်းပြီးအရှင်သာရိပုတ္တရာကဘဝဟောင်းကမဲတော်ဖြစ်ခဲ့ဟူတဲ့ပိတ္တာမကိုရည်စူးလို့ဖျားအမှုရှိတဲ့တန်ဃာတော်တွေကိုလှူဒန်းပြီးရေဆက်သွန်းချအမြပေးဝေလိုက်ပါတယ်။အဲဒီလိုအမြပေးဝေတာကိုပိတ္တာမကြီးတာရုခေါ်ဆိုလိုက်တာနဲ့တပြိုင်နက်စိုးဝါးလာတဲ့ပိတ္တာဘုံဘဝမှာလွတ်မြောက်သွားခဲ့ရပါတယ်။ပိတ္တာမရဲ့ဖြစ်စဉ်တွေကိုအရှင်မောဂလန်ကဖျားရှင်ထံရှောက်ကြားတဲ့အခါဖျားရှင်ကရှင်သာရိပုတ္တရာရဲ့မိခင်ဟောင်းတစေမကြီးအဖြစ်ပြက်ကိုပရိသတ်အပေါင်းတန်ဝေကားရစီဖို့ဟောကြားတော်မူခဲ့ပါတယ်။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ဖွယ်အရာတွေကိုတော့ဇလန်းရဲ့ podcast channel youtube channel နဲ့ facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်ဗီဒီယိုအစ်စ်တင်နိုင်သိရအောင်ဇလန်းရဲ့ facebook page ကို like and follow လုပ်ပြီး share ပေးသွားကြပါအောင်ခင်ဗျာဇလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဇလန်းမှတင်ဆက်သည်